ီနေ့ကုန်းရှင်နဲ့အတူအရန်လှတဲ့နိဗ္ဗာန်ဖုံလေးကိုတူတူလိုက်ခဲ့ကြနော် Lost in Paradise တဲ့မြပြည်မှာလမ်းပြတ်သွားသလိုပဲဆိုရဲသဘောမျိုးပေါ့နော်ကိုရှင်ကပတ်တရားမှာရှိတဲ့ software native ဆိုတဲ့အရန်ကိုလှတဲ့နေရာလေးကိုခေါ်သွားမယ်ကိုရှင်နဲ့တပိုက်ခဲ့ဒီနားလေးမှာတော့ ticket ဝယ်ရတဲ့နေရာလေးပေါ့နော်ဒီနားကျတော့ကိုရှင်တို့က6ယောက်လာကြတာပေါ့နော် foreigner ဆိုလို့ရှိရင်သူကတရားနောက်ပြီးတော့ Thai လူမျိုးတွေအတွက်ဆိုလို့ရှိရင်တော့တရားလည်းကြဒါလေးကတော့ဝင်ပောက်ပါဝင်ပောက်ကိုရောက်တာနဲ့အရန်ကိုလှပတဲ့နေရာလေးကိုတွေ့ရပါတယ်။ညလာတယ်။ဒါလည်းပြန်ထည့်အောင်ပြန်လာတယ်။ဝါ၊ပေါ်လာ။ကျွန်တော်ကကိုရီးယားတွေလာပဲနော်။ဒီပေါ်မိုက်ဆိုင်ရိုက်လို့ရတယ်ဒီနေရာလေးမှာအရန်လှတယ်။တင်မိုလီဘက်ကိုသွားကြမယ်နော်ဒီတင်မိုလီပေါ်မှာဖိုတိုရရင်အရင်လှတယ်ဒီလိုလေးတမဲလေးရနော်ဒီကြောင်လေးလေးကားလေးပေါ်ရတယ်ဒီကလည်းဆုံးပြီဆိုတော့တနည်းအားလေးသွားလိုက်မယ်နော်သွားလိုက်တော့ဒီနေရာကလုံးဝ beach ကိုရောက်တော့တဲ့ vibes ကိုဖြေဝါရစေဒီပို့ရောက်နေတာပါအတန်ပိုင်းဆိုင်ရာလေးတော့အားနဲ့ချက်ရှိရင်ကိုရှင်ကိုခွင့်လို့ပြပါဘာလို့လဲဆိုရင်မနေ့ကကိုရှင် walking street ကိုသွားရပေါ့နော်အဲ့မှာကိုရှင်ကမိုက်လေးကြပြောက်သွားတယ်ဆိုတော့အတန်ပိုင်းဆိုင်ရာလေးကိုတော့နားလည်ပေးပါလို့ဒါပေမဲ့ကိုရှင်သွားတည်းရလားတည်းရလဲကိုရှင် sharing လုပ်ပေးချင်တယ်ပေါ့နော်ဆိုတော့ကိုရှင်တို့ခဏနေပြန် like ကြည့်မယ်ဒါလေးဆိုရင်သဘောကျရပေါ့နော် House of Benedict မှာ Made in Heaven နဲ့နော်သူကရေးထားတယ် Lost in Paradise တဲ့မြပြည်မှာလမ်းပြောက်သွားသလိုပဲဆိုရဲသဘောမျိုးပေါ့နော်တကယ်ဟုတ်ပဲဒီထဲမှာဂျင်းမဟုတ်ပဲနဲ့တကယ်ဟုတ်သဘောကျတဲ့နေရာလေးတို့ပြောလို့ရတယ်ဆိုတော့ကိုရှင်နဲ့တို့နောက်ထပ်ထပ်လိုက်ကြည့်ရအောင်နော် Don't let me down Don't let me down Don't let me down ဟာ yeah you want 3D down here ကိုရှင်မရဲ့စီတော့လဲရအောင်ပေါ်ရက်ကိုဆက်ပြီးတော့သွားကြမယ်နော်။ပေါ်မှာလည်းအရန်လှရနေရလေးရှိသေးတယ်။ဒီနေရာလေးဆိုဘားလေးဘလောက်မှလည်းကြည့်လိုက်နော်။သူ့ရဲ့ TV လေးကြီးမှာထူးထူးဆန်းဆန်းလေးကြီးမှာမြင်းလေးကြီးမှာနံပါတ်စင်လေးတက်ထားတယ်။ဒီနေရာလေးဆိုရင်ဘလောက်လှလိုက်လဲ။ကုန်းရှင်းဝတ်စုံနဲ့လိုက်တယ်လို့မထင်ဘူးလား။ဒီလိုလာတဲ့ခါကြလို့ရှိရင်အသားရောင်လေးနဲ့အဖြူရောင်လေးတွေကလုံးဝလွင့်နေရယ်နော်ဒီလိုကလာလေးရွေးချယ်ခင်းတော့ကိုလိုခလာလေးနဲ့ခံလာတာဆိုင်ရဲ့ကြောင့်မြမပြည့်ရတယ်သူကခုမှတောင်းလာတယ် Don't let me down ပချီကားကြီးလည်းအရန်လှရယ်နော်ကလေးကအရန်မြောက်တယ်ဒီလိုလာမယ်ဆိုလို့ရှိရင်ညနေ၄နိုင်ခွဲနဲ့၅နိုင်ချာကိုလာရင်ပို့ပြီးတော့တင့်တော်မယ်လို့ကုန်ရှင်ရောထင်နေဝစ်စုံကြီးအများကြီးသာရှူခဲ့လိုက်စိတ်ကြိုက်ဖို့တို့အဝရိုက်ခဲ့လိုက်ကုန်ရှင်ရောနောက်တဲ့နေရာကူရမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီတစုံနဲ့ပဲလာခဲ့လိုက်တယ်ဒါပေမဲ့အားလုံးနဲ့လိုက်နေရဟုတ်
ကိုရှင်ရဲ့ဗီဒီယိုလေးတွေကိုကြည့်ရတာသဘောကျတယ်ဆိုရင် like and share follow လေးလုပ်ပေးပါနောက်ဗီဒီယိုတွေမှာဆက်တွေ့ကြမယ်နော်အားလုံးတတ်တာ